မင်္ဂလာပါပရိသတ်များရှင်ကျမတို့ရဲ့အဆုံရှိ ချရတဲ့ပရိသတ်များရှင်ရေဥဆောင်စမိုင်းကတော့ဝေကိုရေလိုတုံးနိုင်တဲ့သူတယောက်ဖြစ်ပြီးတော့မှနိုင်ငံရဲ့ချားမာကူမှဒေါ်လာ ဒီနေ့မှာဆိုရင်တော့ဒီဥဆောင်စမိုင်းတို့မိသားစုကကမ္ဘာကျော်ခေပော့အဖွဲ့တစ်ခုဖြစ်တဲ့ တိန်ထောင်ချီတန်တဲ့ရွှေသားအစစ်နဲ့ပြုလုပ်ထားတဲ့ဖုန်းတလုံးကိုပရိသတ်တွေကိုထုတ်ပြလာတဲ့တရုတ်ဆောင်လာမျိုးတင်စာနှွေးဆွဲတဲ့တဲ့မဲ့ဖြစ်ပါတယ်။တရုတ်ဆောင်လာမျိုးတင်စာနှွေးဟာဆိုလို့ရှိရင်တော့အမှုပညာလောကထဲမှာအရင်နှုန်းကလေးကနေပြီးတော့အောင်မြင်မှုတွေများစွာရရှိထားပြီးပရိသတ်တွေရဲ့အားပေးမှုတွေကိုအများကြီးရရှိပိုင်ဆိုင်ထားတဲ့သူတယောက်ဖြစ်ပါတယ်ရှင်။ နောက်ပိုင်းမှာဆိုရင်တော့အချိန်တော်ကြာပြောက်ွယ်နေခဲ့ပြီးတဲ့နောက်အခုချိန်မှာပရိသတ်တွေရှေ့ကိုပြန်လဲရောက်ရှိလာပြီးအမှုပညာလုပ်တွေကိုပြန်လဲလုပ်ကင်နေတာတွေ့နိုင်ပါတယ်။စီးပွားရေးလုပ်ငန်းရှင်အမှုပညာရှင်တယောက်အနေနဲ့ပရိသတ်တွေများစွာမိတ်ဆွေတွေများစွာနဲ့ထီထွေးဆက်ဆံနေရတဲ့လာမျိုးတင်စာတွေကဒီကနေ့မှာဆိုရင်တော့သူမရဲ့မိတ်ဆွေတရားစီကနေဖုန်းလေးတစ်လုံးကိုပရိသတ်တွေစီကိုပြသလာခ
ဖုန်းလေးကိုအခုလိုပဲထုတ်ပြလာခဲ့တာတွေ့နိုင်ပါတယ်။ လာမျိုးတင်စာတွေပြသခဲ့တဲ့ရွှေစင်းတဲ့ဖုန်းလေးဟာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာအသုံးပြုသူတော်တော်လေးကိုနေပါပြီးနာမည်ကြီးဆက်လေးအနေနဲ့တည်ယူဆောင်မှုဟိကိုတယောက်ထဲသာအသုံးပြုတာကိုတွေ့နိုင်ပါတယ်ရှင်။